နိုင်ငံရေးပြည်ပခများအနော်မြန်မာနိုင်ငံကိုအမျိုးသမီးတွေအတွက်ပိုနေလို့ကောင်းတဲ့နိုင်ငံတစ်ခုအဖြစ်ဘယ်လိုဖန်တီးမလဲယခုမတ်လ10ရက်နေ့မှာကြာဦးတယ်အပီပီဆိုင်ရာအမျိုးသမီးများနေမှာကမ္ဘာကုလသမဂ္ဂကတော့နေပညာနဲ့တည်ထွင်ဖန်တီးမှုနယ်ပယ်ရေးမှာကျောင်းမတန်းလို့အခွင့်အရေးဆိုပြီး Digital Innovation and Technology for Gender Equality ဆိုတဲ့ Council နဲ့ဆင်နွှဲဖို့ရှိပြီးမယ်မြန်မာအမျိုးသမီးတွေအတွက်ကတော့ယခုလိုအချိန်မှာဒီထက်မကကြီးလေးတဲ့ကိစ္စတွေကိုရင်ဆိုင်ဖြေရှင်းနေကြရပါတယ်စစ်အာဏာရှင်အုပ်ချုပ်ရေးအောင်ဆယ်စုနှစ်များစွာကြာရောက်ခဲ့တဲ့မြန်မာနိုင်ငံမှာလူမှုအဖွဲ့အစည်းအတွင်ထိခိုက်နစ်နာမှုများစွာဖြစ်ပေါ်ကြရခဲ့ပါတယ်အမျိုးသမီးများတိုင်းရင်းသားလူနည်းစုများနဲ့ LGBTQI အတိုင်းအဝိုင်းများအပေါ်ခွဲခြားဆက်ဆံခြင်းနဲ့ဖြစ်ချင်းခြင်းများဟာမြန်မာနိုင်ငံတွင်လက်ရှိရင်ဆိုင်ရတဲ့ကိစ္စရပ်များစွာတွေကကိစ္စတစ်ခုဖြစ်ပါတယ်ယခုဗီဒီယိုတွင်အဆိုပါကိစ္စရပ်များကိုမီးမောင်းထိုးပြရန်ရည်ရွယ်ပြီးမြန်မာနိုင်ငံတွင်အမျိုးသမီးများနိုင်ငံရေးပါဝင်ဆောင်ရွက်ခွင့်နဲ့အားလုံးပါဝင်မှုရှိရေးပုံမှန်တွတ်တက်ကောင်းမွန်စေရန်အတွက်အပြေရှားစဉ်းစားရရင်ပါဝင်ကြရန်ဖိတ်ခေါ်ပါတယ်အာဏာသိမ်းမှုနောက်ပိုင်းအမျိုးသမီးများနိုင်ငံရေးပါဝင်ဆောင်ရွက်ခွင့်ဆိုင်ရာစိန်ခေါ်မှုများမြန်မာလူဦးရေထက်ဝက်ကျော်ရှိတဲ့အမျိုးသမီးတွေဟာခွဲခြားဆက်ဆံခံရမှုကြောင့်နိုင်ငံရေးလုပ်ငန်းစဉ်များတွင်အခက်အခဲများစွာရင်ဆိုင်ရလျက်ရှိပြီးအကျိုးဆက်အားဖြင့်အမျိုးသမီးများရဲ့ဘဝအပေါ်သက်ရောက်မှုရှိရဆုံးဖြတ်ချက်များချမှတ်ရာတွင်အကန့်အသတ်ဖြစ်တာပါဝင်နိုင်ကဖယ်ချင်းခံရလျက်ရှိပါတယ်။လုံထုံးလုံဒီအပိုင်းအဖွဲ့အစည်းအပိုင်းနဲ့တရားဥပဒေဆိုင်ရာအတားအဆီးများကနိုင်ငံရေးတွင်အမျိုးသမီးများပြပြဝဝနဲ့တိရောက်စွာပါဝင်နိုင်ခွင့်အပေါ်ကန့်သတ်မှုများရှိနေပါတယ်။မြန်မာနိုင်ငံတွင်အမုံတရားအခြေပြုရာဇဝမှုဆိုင်ရာဥပဒေပြဋ္ဌာန်းချက်လိင်ပြောင်းမှုဆိုင်ရာ LGBTQI အခွင့်အရေးများကိုကာကွယ်ပေးသည့်ဥပဒေပြဋ္ဌာန်းချက်များမရှိခြင်းတို့ကြောင့်ခွဲခြားဆက်ဆံမှုများဖယ်ကျင်းမှုများပိုမိုဖြစ်ပေါ်ဆိုးဝါးစေပါသည်မြန်မာနိုင်ငံလူဦးရေ33ရာခိုင်နှုန်းရှိသောလူငယ်တွေဟာအာဏာရှင်စနစ်နဲ့ဖိနှိပ်ချွတ်ချုပ်မှုများကိုစန့်ကျင်တော်လှန်ရာမှာရှေ့ဆုံးကနေရွရွချွတ်ချုပ်တိုက်ပွဲဝင်လျက်ရှိကြပါသည်ဒုတိယညလည်းလူမှုတိလေးဆန်နှုန်းများအသည့်အမြင်များအကန့်အသတ်ဖြစ်တတ်ရရှိမှုငွေကြေးအခက်အခဲများနဲ့လူငယ်များပါဝင်ဆောင်ရွက်နိုင်မှုအတွက်တရားဥပဒေသတ်မှတ်ထားချက်များမရှိခြင်းတို့ကြောင့်လူငယ်တွေဟာနိုင်ငံရေးတွင်ကိုယ်စားပြုပါဝင်မှုအလွန်အမင်းနှေးပါနေပါတယ်မြန်မာနိုင်ငံတွင်တိုင်းရင်းသားဖြစ်မှုသည်နိုင်ငံသားဖြစ်မှုနှင့်ဆက်စပ်နေပြီးအခြေခံလူအခွင့်အရေးများရရှိပိုင်ခွင့်နှင့်နိုင်ငံရေးတွင်ပါဝင်ဆောင်ရွက်ပိုင်ခွင့်များကိုဆုံးဖြတ်ရရင်အရေးကြီးသောအကြောင်းချင်းရာတစ်ခုဖြစ်ပါတယ်တိုင်းသားလူနည်းစုအုပ်စုများသည်ကိုပိုင်တယင်စားရအရင်းအမြစ်များအကန့်အသတ်များနဲ့သာခွဲဝေရရှိမှုခွဲခြားဆက်ဆံခံရမှုဘာသာစကားယဉ်ကျေးမှုနှင့်ကိုယ်ကိုယုံကြည်မှုများအားဖိနှိပ်ခံရမှုတို့ကြောင့်နာကျင်စရာများကာလကြာမြင့်စွာခံစားခဲ့ရပါတယ်မြန်မာနိုင်ငံရဲ့နိုင်ငံရေးတွင်အားလုံးပါဝင်နိုင်မှုရှိရေးနှင့်ပါဝင်ဆောင်ရွက်နိုင်ခွင့်ကိုမြင့်တင်နိုင်ရန်အကြံပြုချက်များနဲ့လှုံ့ဆော်နိုင်သည့်ဖြည့်ရှင်ချက်တွေကတော့နံပါတ်၁စီဒီယံလှူရှာမှုတွေမှာပါဝင်တဲ့အမျိုးသမီးတွေရဲ့အရေးပါတဲ့အခန်းကဏ္ဍကိုအသိအမှတ်ပြုပြီးစမြင့်ချက်များချမှတ်တဲ့လုပ်ငန်းစဉ်များမှာပကြစွာပါဝင်နိုင်ခွင့်ကိုအနေထားစီစဉ်ပြီးရန်နံပါတ်၂အမျိုးသမီးတွေအပေါ်ကျမအခြေပြုအကြံဖတ်မှုနဲ့ဖိနှိပ်မှုများကိုထိရောက်စွာကာကွယ်ဖြေရှင်းနိုင်မယ်လိုက်နာဖွယ်ရများနဲ့ဥပဒေအသစ်များကိုချမှတ်ရန်နံပါတ်၃နိုင်ငံရေးဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့ငင်းကြိုင်းလုပ်ငန်းစဉ်များမှာအမျိုးသမီးများရဲ့ပါဝင်မှုအခန်းကဏ္ဍကိုမြင့်တင်ရန်နံပါတ်၄ကျောင်းမတန်းတူညီများရေးကိုအတည်ထားပြီးအားလုံးပူးပေါင်းပါဝင်သောဖက်ဒရယ်ပြည်ထောင်စုကိုထူထောင်ရန်မြန်မာနိုင်ငံအတွင်းအမျိုးသမီးများရင်ဆိုင်နေရသောစိန်ခေါ်မှုများကိုနားလည်ပြီးနိုင်ငံရေးတွင်ပူးပေါင်းပါဝင်မှုကိုမြင့်တင်ရန်ရည်ရွယ်ချက်ဖြင့်ယခုဗီဒီယိုမှတစ်ဆင့်မိမုံထိုးဖော်ပြလိုက်ရပါတယ်